အလုံးမဲ့မင်္ဂလာပါအမိုင်းတီတီစီကိုမြတ်တန်းကြနေပြီးရောကျိုးစွာပါတယ်ညီမတို့မနက်စုစုမှောက်ဖြစ်ပါတယ်ညီမခုပြပြပြီးတော့မှာတော့နေပုံစံလေးကိုဆွဲပြပြီးတော့မှာဖြစ်ပါတယ်အရင်ဆုံးအဒွေဖိုတိုကျစီစီ2015ကလေးနဲ့ချက်နေပြီးရောဖွင့်လိုက်ပါမယ်ဖွင့်လာလို့ရှိရင်တော့ဖိုင်ထဲကနေပြီးရောစာရွက်တော်ကြီးပါမယ်ဖိုင်ဖိုင်ကနေပြီးရောနေယူကီဘောဆိုရင်တော့ကွန်ထရိုးအန်ကိုနှိပ်ပြီးလို့
ဒီကလာအေးဘေးဝိုင်းဆိုပြီးတော့ခွေကိုနှိပ်ပြလိုက်ပါဆက်ဆွေးနှဆိုင်အတွက်ရက်လိုက်ဖြစ်ပါတယ်ဆိုင်ရက်လိုက်ပြီးဆိုရင်တော့ညာလေးမှာပြူကနေပြီးတော့နီယူကလေးတန်းပါမယ်ဗရီပါဆန်โอเคကိုနှိပ်ပြလိုက်ပါနောက်တစ်ခုအနေနဲ့ဟော်ရီဇနယ်လိုင်းလေးတန်းပါမယ်နီယူကိုင်းဟော်ဝေပိုဒေရှင်မှာကြာတော့90%ကနေထားလိုက်ပါမယ် ဟိုဇနယ်ကိုယူပြလိုက်ပါပြီးရင်โอเคနှိပ်ပြလိုက်ပါပြီးတော့ရှင်တော့ဒီညာလေးမှာအဲလစ်စတူဒီယိုယူပါမယ်အဲလစ်စတူဒီယိုယူပြီးတော့အဝိုင်းလေးဆွဲမယ်အဝိုင်းဆွဲတဲ့ကောင်မှာရှေ့ပြီးအော်ဒါရဖိတ်ပြီးဆွဲပါဒါမှအဝိုင်းလေးရတာပဲဖြစ်ပါတယ် ဆွဲပြီးတော့ရှင်တော့အဝိုင်းလေးကိုဖက်ကလေးထောက်ပြီးတော့မိတ်ဆက်လက်ရှင်ပြပါမယ်မိတ်ဆက်လက်ရှင်ကိုတူးလောက်ပြီးလိုက်ပါမယ်ပြီးလို့ရှင်တော့โอเคနှိပ်လို့ရတယ်လို့ကီးဘုတ်ပေါ်အန်တောက်ကိုလည်းခေါက်ပြီးလို့ရပါတယ်ခရီးနူးလေးရနဲ့လေးရတဲ့တခုယူလိုက်ယူပြီးတော့ကာလာဘောက်စ်လေးမှာကာလာလေးထည့်ပါမယ်ကာလာကိုအဝိုင်းအောင်လေးထည့်လိုက်ပါမယ်ပြီးရင်โอเคကိုနှိပ်လိုက်ပါအော်ဒါပဲဆွ
ပြီးတော့ရှင်တော့ဝက်ကလေးထောက်ပြီးတော့မိတ်ဆက်လက်ရှင်ပြပါမယ်မိတ်ဆက်ရှင်ဝမ်းလောက်ပြီးလိုက်ပါမယ်ပြီးရင် ဒီရလေးကိုမူးတူလေးကိုယူလိုက်ပါမယ်ယူပြီးတော့ control alt d ဒီဘက်ကိုရွှေ့လာလိုက်ပါမယ်ဘောတောင်းရအခုနည်းနည်းချပြလိုက်ပါကီးဘုတ်ပေါ်အဲဦးမြားလေးနဲ့ရွှေ့ရဖြစ်ပါတယ်ပြီးတော့ရှင်တော့အမှန်ကိုချပြလိုက်ပါ လောက်ဆိုရှင်တော့ကီးဘုတ်ပေါ်ကွန်ထရိုးအော်တာရှစ်ဒီလေးနဲ့ဒီရလေးကိုပေါ်ထုတ်လိုက်ပါမယ်ညွှေးရလာပြီဆိုရင်ဒီလေးရလေးကိုပေါင်းလိုက်ပါမယ် ဒီလေးကိုပြီးပြီးတော့ဆက်လက်မှတ်လိုက်ပါမှတ်ပြီးတော့ရှင်တော့ကွန်ထရိုးအီးနဲ့ပေါင်းပြီးလိုက်ပါပေါင်းပြီးတော့ရှင်တော့အလစ်လူလေးကိုပြန်ယူပါမယ်အလစ်လူလေးယူလိုက်ပါယူပြီးတော့ဒီညာလေးမှာဆက်ပြီးတော့ရှင်တော့ကွန်ထရိုးအန်တာနဲ့ဆက်လက်ရှင်ပြေးလိုက်ပါပြီးပြီးတော့ရှင်ခွေးရဲ့နွေရနဲ့လေးရတဲ့တစ်ခုယူ ကလာဘောက်စ်လေးမှာအနေရောက်နေထားလိုက်ပါမယ်အော်တာဘက်ဆိုရင်တော့ကလာထည့်လိုက်ပါဆယ်လက်ရှင်ကြောက်ကီးဘုတ်ပေါ်ကွန်ထရိုးဒီနဲ့ဆယ်လက်ရှင်ဖြောက်ဖြောက်ပြီးတော့ရှင်တော့ကွန်ထရိုးအော့
study so we are dibak ko shi la lai ba me mimi lo wa de lo niya le ri o ki bop bwa ai o mya le ne shi bi lo ya ba de ဒါကျင်တော့ဒီမျက်လုံးလေးရလေးနှစ်ခုကိုပေါင်းလိုက်ပါမယ် control e နဲ့ပေါင်းလိုက်ပါပေါင်းပြီးတော့ရှင် alice 2လေးကိုပဲပြန်ယူပါမယ် control add နဲ့ selection ထဲထည့်ပြီး create new ရနဲ့လေးရသေးတစ်ခုယူလိုက်ပါ order blessing နဲ့ကာထည့်လိုက်ပါ control d နဲ့ selection ဖြောင်းဖြောက်ပြီးတော့ရှင်တော့control order d ဆိုပြီးတော့အဲဒီအများကြီးနဲ့ရွှေ့လာလိုက်ပါမယ်ဒီမျိုးလေးရလိုက်ပြီဆိုရင်တော့ဒီမှာ guideline လေးတစ်ခုယူပြီးတန်းလိုက်ပါမယ်တမ်းကြောက်ရှင်တော့ဒီလေးอ่ะလေယာဉ်တူကိုပြင်းနေလေယာဉ်တူကိုပေါင်းလိုက်ပါမယ် control e နဲ့ပေါင်းပြလိုက်ပါပေါင်းပြီးတော့ရှင်ပန့်တူလေးကိုယူပါမယ်ဆွဲပြီးတော့ရှင်เนาะ control enter နဲ့ selection ထည့်လိုက်ပါ color ကြတော့နဲ့ရောင်လေးပဲယူလိုက်ပါမယ် order blessing လေးနဲ့ color ထည့်လိုက်ပါ selection ကိုကြတော့ control d နဲ့ selection ဖြောက်ဖြတ်ပြီးတော့ရှင်เนาะဒီ guideline လေးကိုဖြတ်ပါမယ်ဖြတ်ဝင်ဆိုရင်တော့ view view ကနေပြီးတော့ clear guide ကိုနှိပ်ပြလိုက်ပါဒါဆိုရင် guideline လေးရပြောက်သွားပြီးဖြစ်ပါတယ်ဒီ layer လေးတွေကို control နဲ့ select map ပြီးတော့ပေါင်းလိုက်ပါမယ်။ပေါင်းသွားရင်တော့ဘကောင်းကလာထည့်ပါမယ်။ဒီရောင်လေးကိုယူလိုက်ပါမယ်။ယူပြီးတော့ရှင်တော့ okay ကိုနှိပ်လိုက်ပါ။နှိပ်ပြီးတော့ရှင် order blessing လေးနဲ့ကလာထည့်လိုက်ပါ။ကလာထည့်ပြီးတော့ဆိုရင်တော့ဒီညာလေးမှာ filter filter နေပြီးတော့ banner ဆိုပြီးတော့ lamp flare ကိုလိုက်ပါဒီနေလုံးလေးပုံစံတွေကို meter နဲ့တက်တယ်လို့မျိုးယူလို့ရပါတယ်ပြီးတော့ရှင်เนาะ okay ကိုနှိပ်ပြလိုက်ပါဒီပုံလေးရလာပြီဆိုရင်เนาะ file နဲ့ရနေပြီးတော့ပုံလေးတစ်ပုံသွားကြည့်ပါမယ် file ကနေပြီးတော့ open keyboard ပေါ်ဆိုရင်เนาะ control o နှိပ်ပြလို့ရပါတယ်ဒီမဲ့ပုံကလေးလေးချပြီးတော့ open နှိပ်ပြလိုက်ပါနှိပ်ပြလိုက်ဆိုရင်เนาะ move tool လေးနဲ့ယူလာပါမယ်ဒီပုံကိုဒီလေယာဉ်ရဲ့ပုံကိုထားလိုက်ပါမယ်ထားပြီးတော့ရှင်เนาะတက်တူလေးယူစားရေးပါမယ်တက်တူလေးယူလိုက်ပါယူပြီးတော့ size မှာကြာ30ပဲထားလိုက်ပါမယ် color ကိုကြာတော့ပန်းရောင်လေးထားလိုက်ပါမယ်မိမိရဲ့နေရာမှာကလေးလေးချလိုက်ပါပြီးတော့ရှင်တော့အမှန်ကိုချစ်ပြလိုက်ပါချစ်ပြီးတော့ရှင်တော့ control d ဆိုပြီးတော့
wet niya ma di mong deliu yu lai ba me yu bitao sin na me ong chip lai ba chip bitao sin mong du le ne mi lo jin na niya le ma sha lai ba me cha bitao sin no niya le ma ban du le yu lai ba me ตามเนี่ยส่งมาส่งเนี่ยเนี่ยมาส่งเนาะดิโลเอาไว้ป้องกันลิบะละบาเลยซอรี่อเลซะกูยังส่งออเดอร์เลือกผีเพียบไปอ่ะบาเมคอนโทรลอันนั้นเนี่ยสลายยิงแท้ไล่บาแท้ไปแล้วชินเนาะคือนูเนี่ยเนี่ยเลียติดหุยไล่บา ဆိုင်းရောက်လေးထည့်ပြလိုက်ပါမယ်။အော်ဒါပဲဆိုရင်လည်းထည့်လိုက်ပါ။ဆလက်ရှင်ဖြတ်ချင်နေဆိုရင်တော့ဆလက်ကနေပြီးတော့ဒီဆလက်ဆိုပြီးဆလက်ရှင်ဖြတ်လို့ရတယ်လို့ကီးဘုတ်ပေါ်ဆိုရင်တော့ကွန်ထရိုးဒီနဲ့လည်းဆလက်ရှင်ဖြတ်လို့ရပါတယ်။လို့ဆိုရင်တော့ဒီလိုနေပုံစံလေးရုပ်ကလေးတွေရလိုက်ဖြစ်ပါတယ်။ဒီနေရာရေကုန်လုံးကိုပေါင်းလိုက်ပါမယ်။ကွန်ထရိုးရှေ့အင်းနဲ့ပေါင်း
ဒီပုံလေးကိုပြန်ပြီးတော့ပြင်ချင်သေးရဆိုရင်တော့ PSD file နဲ့တင်ပြရမှာဖြစ်ပါတယ်ညီမတို့ပြန်ပြင်တော့ဆိုတော့ဒီဘက် file နဲ့တင်ပြလိုက်ပါမယ်ပြီးလို့ရှိရင်တော့ save ကိုနှိပ်လိုက်ပါကော်လာဒီမှာ send နေဖြစ်နေရပါမယ်ဒါဆိုရင်တော့ဒီပုံစံလေးကိုလုပ်တတ်မလို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်